အင်္ဂါဒေတာတိုက်ပွဲတွေဟာတနိုင်ကလုံးဖိနှိပ်ခံရတာနဲ့သက်ဆိုင်နေပြီးနှိမ့်နိုင်ဖြစ်ရှင်းုံနဲ့မပြီးပဲသူနိုင်ကိုနိုင်တိုက်ကြမှရမယ်လို့စစ်တေးဒုက္ခသည်တွေကပြောဆိုနေကြပါတယ်။မောင်တူတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ2021ခုနှစ်ဒီဇင်ဘာလ15ရက်ကနေဒီနေ့ထိတလနီးပါးကြာဖြစ်ပွားနေတယ်။ကရင်ပြည်နယ်မြဝတီမြို့နယ်လေးကိတ်ကော်ဒေတာစစ်ပွဲတွေကြောင့်ထွက်ပြေးနေကြရတဲ့ဒုက္ခသည်တွေကအခုလိုပြောနေကြတာပါဒီတိုက်ပွဲကဘယ်လိုဖြစ်ရှင်လဲဆိုတော့ဒီတိုက်ပွဲကရှင်းရှင်းပြောရရင်ဒီတိုက်ပွဲကဒီလိုနဲ့လဲအကြံရောမဟုတ်ဘူးဒီဘာသူနိုင်ကိုနိုင်ဖြစ်သွားပြီဒါတွေကဒါတိုင်းရင်သားနဲ့မဆိုင်တော့ဘူးဟုတ်လားမြန်မာတနိုင်ကံလုံးနဲ့ပတ်သက်နေတိုင်းကသူနိုင်ကံသူလူမျိုးရေးအတွက်လည်းလဲလူမျိုးဖို့အတွက်တိုင်းရင်သားတွေကလည်းတတ်ခိုက်တာမဟုတ်ဘူးဟုတ်လားတနိုင်ကံလုံးမှာချီတဲ့ကိုလူမျိုးတွေအနာကိုကလေးတွေရဲ့အနာဂတ်တွေအတွက်ကိုသူကဒါတတ်ခိုက်ရတာဒီဟာသူနိုင်ကိုနိုင်တိုက်ရမယ့်တိုက်ပွဲဖြစ်ပါပြီဟုတ်လားလုံးလုံးသက်ကအချော့ပြလို့လည်းမရတော့ဘူးတိုက်ရတော့မှာပဲဘယ်လိုမျိုးလဲဆိုတိုက်ထွက်ရတော့မှာပဲဒီစနစ်ကလုံးဝမရတော့ဘူးဒီစနစ်ကသူတို့အုပ်ချုပ်လာတဲ့စနစ်ကနှစ်ပေါင်းကမနေတော့ဘူးဟုတ်လားငញ្ញိုင်းဆိုတာငញ្ញိုင်းရသွားပြန်ရင်လည်းငញ្ញိုင်းသွားပြန်တော့တချို့ငញ្ញိုင်းနဲ့ညာရှိတယ်မငញ្ញိုင်းနဲ့ညာတယ်အများကြီးရှိကြဟုတ်လားငញ្ញိုင်းတော့အခုပြင်းပြင်းနဲ့ငញ្ញိုင်းလောက်လာပြီဆိုပြင်းပြင်းနဲ့တခုတော့အေချမ်းသွားပါပြီတဲ့တနက်ပြင်းနေတယ်ကအများကြီးကျန်တယ်စစ်ကောင်စီကောင်းဆောင်ကတော့နှစ်သိကူးတဲ့ကငင်းကြည်စကားပြောဖို့နိုင်ငံပိုင်ရုပ်မြင်သံကြားကနေတိုင်းရင်းသားတွေကိုဖိတ်ခေါ်ထားတာပါဒီနေ့မှာငင်းကြည်အတွက်ခြေလှမ်းတင်များဆက်ရပါမယ်ဒက်ဆိုင်သူအဖွဲ့အစည်းများအားလုံးငင်းကြည်အတွက်ဆွေးနွေးနိုင်ဖို့ဖိတ်ခေါ်ပါတယ်တန်ညက်ဝါနစီယာပပြင်းနေဒီလိုဖိတ်ခေါ်နေတဲ့သူကပဲထိုးစစ်ကြီးတွေကိုတင်ကားတွေ၊လေမြန်တွေ၊ဟယ်လီကော်ပတာတွေနဲ့သုံးစစ်တီအင်အားအလုံးရင်းနဲ့ကရင်ပြည်နယ်အပြင်၊ကယားပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းနဲ့မြမပြည်နဲ့မှာတိုက်ခိုက်နေတာပါ။ဘူးကြောင့်စစ်ပြီးကြအခုမူတီနေတာတော့မရောက်နိုင်ဘော့။မရောက်နိုင်မယ်မူတီရပဲဆရာဘူးလူတော့မရောက်နိုင်တော့မရောက်နိုင်ကြောင့်စစ်ပြေးချောင်နေရတာပဲ။ဟာဒီပဲရှိတာပဲဒီနေရာတော့ထားလိုက်ပါတော့သူကလက်နက်အတော်ဘယ်လိုပြောမလဲဆိုရင်သူတို့ရဲ့ပြည်နယ်မှာအဲသူတို့လက်နက်ကအဖွဲ့စည်းပြီးအင်အားတောင်းတဲ့ဒီအတွက်ကြောင့်မို့သူတို့တွေကသူတို့နိုင်ငံကိုသူတို့ပြည်နယ်ကိုသူတို့ဟိုပြည်နယ်ကိုလွတ်မြောက်အောင်လုပ်နိုင်တယ်တချို့တိုင်းနဲ့ဒေသတွေမှာကြတော့လူအင်အားလက်နက်အင်အားပါလို့မရှိတဲ့အတွက်ကြောင့်မို့သူတို့ကြတော့လွတ်မြောက်မှုဆိုတာမလွယ်ဘူးဒီအမျိုးဆိုဒီစစ်ဆိုရအောက်ချုပ်နေတဲ့ကြီးကတော့ဒီလိုမျိုးပဲတွားနေမယ်ဆိုလို့မရတယ်တော့ဘယ်လိုပြောမလဲဒီပွဲမှာသူနိုင်ကိုနိုင်တိုက်မှာပဲရတယ်ပွဲတစ်ခုဟာလေသူမနိုင်ဘယ်လိုပြောမလဲသူချုံချုံသူချုံရင်ကိုနိုင်အဲ့လိုမျိုးပုံစံမျိုးလုံးမရတော့ဘူးအခုဆိုရင်လေးကီကော်ဒေတာမြမထိုင်းနယ်ဆက်မြဝတီနဲ့မဲဆောက်မြို့နယ်ဒီမှာစစ်ပြေးဒုက္ခတွေပေါင်း15,000လောက်ရှိနေပြီးကရင်နီဒေတာကြားပြည်နယ်သခိုင်းတိုင်းမကွေးတိုင်းတွေမှာလည်းစစ်ကောင်စီထိုးစစ်တကြောင်တိုင်းနဲ့ရှိတဲ့ဒုက္ခတွေဒီဟာအရေးပေါ်အကူအညီတွေလိုအပ်နေကြပါတယ်ခင်ဗျာကျွန်တော်မောင်တူပါ